အားလုံးပဲမင်္ဂလာပါဒီနေ့ Tele က Lazada အခုထိုင်းမှာရောက်နေတဲ့တငယ်ချင်းမနော်ကိုအားလက်ရဲ့မှာအပေါ်ဝင်ငွေရှာချင်တယ်ဆိုလို့ရှိရင်အပေါ်ဝင်ငွေရှာလို့ရတဲ့ဒီဒီ Lazada affiliate marketing အကြောင်းပြောပြပေးမယ်နော် marketing account ဘယ်လိုဖွင့်ရလဲဘယ်လိုစလုပ်ရလဲဆိုတာအကုန်လုံးပြောပြပေးပါမယ်အခုဆိုရှင် Tele တို့မှာ Google ထဲဝင်လိုက်ပြီနော် Google ထဲဝင်လို့ရှိရင်ဒီမှာဘယ်လိုရမှာလဲဆိုတော့ Lazada affiliate program ဆိုတော့တို့အရင်တော့ရှာထားတော့ဒီမှာပေါ်နေတယ်ပေါ့နော်အဲ့ဒါကို Lazada affiliate program ဆိုတဲ့ဟာကိုရှာကြည့်လိုက်မယ်ဆိုရင်တော့ဒီမှာထွက်လာ Lazada affiliate program okay ဒီမှာထွက်လာတဲ့ဟာမှာ Tele ကဒီတစ်ခုကိုရွေးမယ်နော်ကျန်တဲ့ဟာရှိရဆိုမယ်ဒီတစ်ခုကိုရွေးမယ် Lazada affiliate ဆိုရင်သူကဒီလိုလေးပေါ်လာလိမ့်မယ်နော်ဒီလိုလေးပေါ်လာမယ်ပေါ်လာပြီဆိုလို့ရှိရင်ဒီလိုပေါ်လာတဲ့ page တူက Lazada affiliate program ဆိုတာနဲ့ချက်ချင်းပေါ်လာတယ်အဲ့ဒါကိုနှိပ်ရမယ်ပေါ့နော်ပြီးရင်အောက်ကိုဆက်သွားမယ်အောက်မှာဆိုလို့ရှိရင် sign up ဆိုတာရှိပြီဒါတော့သူတို့ရဲ့စီးမြင်စည်းကမ်းတွေအများကြီးပြောထားမှာပြီးရင်အောက်မှာ sign up ကိုဝင်နိုင်မယ်နော် sign up လုပ်ရမယ်တကယ်လို့ time phone နံပါတ်ရှိရဆိုရှင် time phone နံပါတ်နဲ့ချက်ချင်းဝင်ပြီးတော့ SMS ပို့လာတဲ့ကုတ်ကိုထည့်ပြီးတော့တခါတည်းဝင်လို့ရတယ်မဟုတ်ဘူးဆိုရင် Google နဲ့ဝင်နေရတယ်နော်ဒါတော့ Tele ကတော့ Google နဲ့ပဲဝင်လိုက်တော့မယ်အရင်တစ်ခေါက်ကဟိုဟာနဲ့ဖွင့်ထားတာမို့လို့လေနော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဝင်ပြီးပြီဆိုတော့ तू ကဒီမှာအချက်လက်တွေဖြည့်ခိုင်းတယ်နော်ဒီကအချက်လက်တွေအကုန်လုံးကိုလိုက်ဖြည့်ပြီးတော့မှပဲ तू ကအဲ့ဒီ confirm စောင့်ရုံပဲsign ပြီဆိုရှင်သူက member ဆိုရှင် individual လား company လားပေါ့နော်ကိုက individual ဆို individual နှိပ်မယ် do you have Thai citizenship ဆိုတော့ကိုတွေက Thai citizenship မရှိဘူးဆိုတော့ကိုက I am based overseas လို့ရိုက်ထည့်မယ်ပေါ့နော်ဒီမှာဆိုရင်ကိုယ့်ရဲ့နာမည်ထည့်မယ်ဒီမှာဆိုရှင်တော့ဒီမှာတော့ကိုယ့်နာမည်ပေါ့နော်ဒီမှာဆိုရှင် Tele ဆိုရှင် Tele ဥပမာအဖြစ်ပို့ဆိုလဲပို့ပေါ့တကယ်လို့ last name မရှိရင် तू ကဘာထည့်ခိုင်းလဲဆိုတော့မြန်မာအများစုက last name မရှိကြဘူး last name မရှိရင် तू က new လို့ထည့်ပြီးရသေးလားဒီမှာ Tele ပို့အပေါ်မှာထည့်ပြီးတော့လေဒီမှာဆို new လို့ထည့်ပြီးရတယ်နော်ပြီးရင် तू က last name in ID ပေါ့နော်ဒီ last name in ID ကိုမှ last name ရှင် new လို့ထည့်ပြီးလို့ရတယ်ပြီးရင် passport number ကိုရီးယား passport နဲ့နေရဆိုရင်တော့ तू က passport number ဒီမှာရိုက်ထည့်ပေးရတယ်ပေါ့နော် Tele passport number ကိုမထည့်ပြီးတော့ဘူး passport number passport တွေမှာထည့်ထားတဲ့အတိုင်းထည့်မယ် passport ပုံကို screenshot ရိုက်ပြီးတော့ဒီမှာတင်ရုံပဲဒီလားဒီမှာ file တွေ share ဆိုကိုယ့်ရဲ့ file ကိုဆွဲချလိုက်ရင်ရပြီနော်အဲ့မှာ file တင်မယ်ပြီးရင်ဒီမှာ passport expiry date ဆိုရှင်လည်းဒီမှာရွေးပြီးတော့ passport expiry date ကိုအတိအကျထည့်ပေးလိုက်မယ်နိုင်ငံခြားသားလည်း affiliate program ရနော်အခု Tele ကအဲ့ affiliate ကိုလုပ်ထားတယ်ပေါ့ address ကဒါကိုမြန်မာနိုင်ငံမှာရှိတဲ့ address ထည့်ပေးရင်ပိုကောင်းတယ်ဥပမာဆိုနံပါတ်ဥပမာဆိုရှင်နံပါတ်36ဆိုတော့36ပေါ့နော်နံပါတ်36 39လည်းရတယ်36လည်းရတယ်36ဆိုရှင် Tele ဆိုလို့ရှင်ပါလျင်ပေါ့ကွယ်ပါလျင်3တာချီလိတ်တာချီလိတ်မြန်မာဆိုလေမြန်မာပေါ့နော်အဲ့လိုလေးထည့်ပေးလိုက် country ဆိုလို့ရှိရင်တော့သူက country ဒီမှာ select လုပ်လို့ရတယ်မြန်မာလို့ရိုက်ထည့်လိုက်ရင်ပေါ်လာမယ်နော် select ဆိုဒီမှာ select လုပ်မယ်နော်ဒီအောက်မှာမြန်မာရှိမယ်မြန်မာဒီမှာပေါ့နော်ရှာလို့မတွေ့သေးဘူးခဏဒီမှာမြန်မာဆိုရှင်မြန်မာဆိုတာပေါ်လာလိမ့်မယ်နော်မြန်မာထည့်လိုက်ရင်ရပြီနော်အပေါ်ဆုံးမှာတစ်ခါကြာအပေါ်ဆုံးမှာရှိတတ်တယ်အော်ဒီမှာတော့တွေ့ပြီမြန်မာလို့ထည့်လိုက်မယ်ဒါကတော့ Thai phone number ရှိမှရမှာသူတို့ကလေ affiliate ရုပ်လုပ်မယ်ဆိုရင် Thai phone number ကိုယ့်ရဲ့ Thai phone number ဆိုလို့ရှိရင် Thai phone number ပေါ့နော်အဲ့ဒါကိုကိုယ့်ရဲ့ Thai phone number ကိုထည့်မယ်ပြီးရင် Thai phone number ကနေတော့ verification code ကြလာမယ်ကုတ်နံပါတ်ကိုသူကထည့်ရမယ်နော်ထည့်ရမယ်
ပြီးရင် the referral code ကသူကမရှိဘူးထည့်လည်းမထည့်ဘူးဒီတိုင်းပဲထားလိုက်သူကဟာကျတော့မထည့်လည်းရတယ်မထည့်လည်းရတယ်တော့ဒီမှာအနီလေးပြထားမှဆိုမထည့်မနေထည့်ရတာအနီလေးမပြထားမထည့်လည်းရဒါပြလက်ထားလိုက် email ဆိုရှင်ဒီမှာကိုယ့်ရဲ့ email ကိုထည့်လိုက် email verification ကိုလည်းသူတစ်ခါပို့မယ်သူရဲ့ဖုန်းနံပါတ်ကကိုလည်းတစ်ခါပို့လိုက်မယ်နော်ပြီးရင်ဒီမှာက account ဆိုရှင် account website မရှိလဲရတယ်ကွက်လက်ထားလဲ Facebook ဆို Facebook ရဲ့ကိုယ့်ရဲ့ Facebook link ကိုထည့်ပေးလိုက်မယ်ကိုယ့်ရဲ့ Facebook link ကိုထည့်ပြီးမယ် Twitter တွေထည့်စရာမလို Instagram ရှိ Instagram ထည့်လိုက်တယ်လီဆို Facebook link တစ်ခုပဲထည့်ပေးလိုက်တာ Facebook နဲ့ line တစ်ခုပဲထည့်ပေးလိုက်တယ်နော်ကျန်တဲ့ဟာတွေပလာထားလို့ရတယ်ဘာမှမဖြစ်ဘူးပြီးရင်မှာပဲ I accept 10ဘာညာပြီးကွာနဲ့ continue ပေါ့ဒါတော့ continue မရသေးဘူးဘာလို့လဲဆို तू ကဘာမဖြစ်သေးလို့continue ပြီးပြီဆိုလို့ရှိရင်တော့ तू ကthe bank information တွေတခုဖြည့်ရတယ်bank information ဆိုရှင် Uria bank account ရှိရင်ကောင်းတယ်Uria bank account နဲ့ဆိုလို့ရှိရင်တော့ तू ကပို့ပြီးတော့ငွေထွက်ပို့ပြီးတော့အဆင်ပြေတယ် bank account တစ်ခုလေးထပ်ဖြည့်မယ်ဘယ်ဘဏ်လဲ Kasikorn ဆို Kasikorn ပြီးရင်ဘဏ်ရဲ့ account number ပြီးရင်ဘဏ်စာအုပ်ကိုဓာတ်ပုံရိုက်ပြီးတော့ပို့ပြီးမယ်ပြီးလို့ရှိရင်တော့အဲ့ဒီ tax အခွန်ဆောင်လားမဆောင်ဘူးတော့ကိုကြီးကြောင်းလာရဲဆိုရင်မဆောင်လို့ရိုက်ထည့်ပြလိုက်အဲ့ဒါဆိုရှင် save လုပ်ပြီးတော့ admin လုပ်လို့ရှိရင်သူကပြောလိုက်မယ် process run နေပါတယ်ခဏဆောင်ပါသူအမှ proof ရလာပြီဆိုရှင်အဲ့မှာကိုက mobile application ထဲမှာဝင်ပြီးတော့ဒီမှာ affiliate စလုပ်လို့ရပြီmobile application ထဲဝင်ပြီးတော့ affiliate စလုပ်ရပြီ mobile application ဟာကိုလည်းဒီနောက်တစ်ခု video တင်ပေးမယ်နော်ဒါကတော့လုံးဝ account ဖွင့်တဲ့ဟာ affiliate account ဖွင့်တဲ့ဟာပါပြီ affiliate account ဖွင့်တဲ့ဟာပဲဖြစ်ပါတယ်ဒါတော့ဒီလောက်နဲ့နားလိုက်မယ်နော်